မြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်အနေနဲ့ပြည်သူတွေရဲ့လူ့အခွင့်အရေးရပိုင်ခွင့်တွေကိုမကာကွယ်နိုင်တာကြောင့်လူ့အခွင့်အရေးကော်မရှင်အဖွဲ့ဝင်တွေကိုနှုတ်ထွက်ပေးဖို့အတွက်ကော်မရှင်ရဲ့လှုပ်ဆောင်ချက်ကိုမကျေနပ်တဲ့လူငယ်တွေကစက်တင်ဘာ21ရက်မှာဆန္ဒပြတောင်းဆိုလိုက်ပါတယ်။ဆန္ဒပြတောင်းဆိုတာကိုရန်ကုန်မြို့ပြည်လမ်းရှိမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးရုံးရှိမှာပြုလုပ်ခဲ့တာဖြစ်ပြီးကော်မရှင်အနေနဲ့လူ့အခွင့်အရေးချိုးဖောက်ခံရသူတွေဘက်ကမရက်တည်ခဲ့တဲ့အတွက်အခုလိုဆန္ဒပြတောင်းဆိုရတာဖြစ်တယ်လို့လူငယ်နဲ့လူမှုသဟစာတဖြစ်ရေးစင်တာကကိုသက်ဆွေဝင်းကပြောပါတယ်။လူ့အခွင့်အရေးကော်မရှင်ကသူတို့လိုရမယ်အလို့ဖြစ်တဲ့ဒီလူ့အခွင့်အရေးချိုးဖောက်ခံရတဲ့လူတွေကလည်းမရက်တည်ပဲနဲ့ဒီကြားမှာသွားပြီးတော့ဒီလူ့အခွင့်အရေးချိုးဖောက်တဲ့လူတွေကိုပြီးတော့ဒီရောရင်းငွေလောင်းတယ်ပဲဒီလိစာကြီးတွေပြီးတော့ဒီကောင်တွေပြီးတော့ရောရင်းငွေကလည်းရန်နေတဲ့ရောရင်းငွေဒီဝါတဲ့ခါကျတော့သူတို့ရဲ့လုပ်ပိုင်ခွင့်ပေါင်ထဲမှာလုပ်ပိုင်ခွင့်ပေါင်တစ်ခုဖြစ်တဲ့ဒီလူတွေကိုဘယ်လိုလဲလူ့အခွင့်ချိုးဖောက်ခံတဲ့လူတွေကိုကူညီပြီးတော့တရားဥပဒေပေါင်ထဲကနေကူညီပြီးဖြေရှင်းပေးရမယ်အစားတော့သူတရားဥပဒေပြင်သားတယ်သွားပြီးရောရင်းငွေလောင်းတယ်ရှင်းလိုက်တဲ့ဒီကောင်မျိုးကျွန်တော်လက်မခံနိုင်ဘူးပြောချက်မျိုးကိုပြောလာပြီးတော့ကျွန်တော်ရဲ့ဆန္ဒကိုလာပြောပြတာမကျေနပ်တဲ့လူတွေကိုတိုင်းပေါ်မှာသဘောမကျတဲ့လူတွေကိုပေါင်းပြီးလာပြီးပြောကြတာတော့လည်းပြောရမယ်ဆိုလို့ရှိရင်တော့သူတို့နှုတ်ခတ်စီရန်ကုန်မြို့အင်းဝအချုပ်ဆိုင်မှာအနှိမ့်ဆက်ခံခဲ့ရတဲ့အိမ်ကူမိန်းကလေး2ဦးရဲ့ကိစ္စမှာမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်အနေနဲ့ပြီးခဲ့တဲ့စက်တင်ဘာ15ရက်မှာပြစ်မှုကျူးလွန်သူဆိုပြီးတိုင်ကြားခံရသူအင်းဝအချုပ်ဆိုင်ပိုင်ရှင်နဲ့နင့်နာသူကလေးမိဘတွေကိုတွေ့ဆုံညှိနှိုင်းစီပြီးနောက်ဆုံးမှာမဆန်းကိခိုင်အတွက်လာပေါင်းများစွာမပေးရသေးတဲ့လုံအားခတွေအပါအဝင်နင့်နာကြီးသိန်း40နဲ့ကကြီးတန်ရဓာတ်တန်ရတွေရရှိခဲ့တဲ့မတ်တစင်အတွက်မပေးရသေးတဲ့လုံအားခတွေအပါအဝင်နင့်နာကြီးစက်သိန်းပေးအပ်ပြီးပြည်လဲစေခဲ့တာကြောင့်ကော်မရှင်ရဲ့လုံဆောင်ချက်အပေါ်ကျေနပ်မှုမရှိတာကြောင့်အခုလိုဆန္ဒပြခဲ့ကြတာဖြစ်ပါတယ်မြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်အနေနဲ့ကတော့အထက်ပါကိစ္စနဲ့ပတ်သက်ပြီးနှစ်ဖက်တွေ့ဆုံစီဖို့ဆောင်ရွက်ပေးချင်တာဖြစ်ပြီးနင့်နာကြီးညှိနှိုင်းမှုအပိုင်းမှာတော့နှစ်ဖက်ကာယကရှင်တွေရဲ့ဆန္ဒနဲ့သာဆုံးဖြတ်ခဲ့တာဖြစ်တယ်လို့စက်တင်ဘာ21ရက်ကပြုလုပ်ခဲ့တဲ့မီဒီယာတွေ့ဆုံပွဲမှာကော်မရှင်အဖွဲ့ဝင်တဦးကပြောပါတယ်တော့တရားရုံးလည်းမြောင်သေးဘူးဖက်ပါရလည်းမဖွင့်သေးဘူးတော့ဒါကြောင့်သူကလည်းပြောပြောတော့လည်းကျွန်တော်ကလည်းအဲ့ဒါလူသားချင်းစာနာထောက်ထားမှုအဲ့ဒါကအဲ့ဒါကျွန်တော်ကလူ့အခွင့်အရေးကော်မရှင်ဖြစ်တဲ့အတွက်အဲကျွန်တော်ရဲ့လုပ်ငန်းကိုကျွန်တော်လုပ်ပေးလိုက်တာပေါ့အဲ့ဒီမှာကျွန်တော်ကရှင်းရှင်းပြောတယ်လေအမှုဖွင့်မလားကြီးမလားတော့ကိုကိုဖွင့်လို့တော့တော့သူတို့လွတ်လွတ်လပ်လပ်ဆွေးနွေးလို့ရအောင်တော့ကျွန်တော်က15မိနစ်ကျွန်တော်ကလည်းပြောတယ်ပဲထွက်ပြလိုက်တယ်ပါမင်းလည်းဆိုတော့နိုင်ဝဲကြပါလေအမျိုးသမီးအရေးတက်ကြလှူရှားသူတဦးဖြစ်သူမခင်လေးကကော်မရှင်အနေနဲ့ဒီကိစ္စကိုညှိနှိုင်းပေးခဲ့တဲ့တော့ကရှေ့နေတွေဆရာဝန်တွေလူ့အခွင့်အရေးအဖွဲ့အစည်းတွေအမျိုးသမီးအရေးလှူရှားတက်ကြသူတွေနားလေတကြမ်းသူတွေကိုခေါ်ပြီးအသေးအချာဆွေးနွေးခဲ့တယ်လို့သူ့ရဲ့အမြင်ကိုပြောပါတယ်ဆရာတို့ကဒီမှာရဲ့ဟိုဆက်ဆက်ပေးတာပါလူ့အခွင့်အရေးကော်မရှင်အနေနဲ့ဒီဆက်တာเนาะလူ့အခွင့်အရေးစံပြတဲ့လူတွေမျိုးသမီးရေးလုပ်တဲ့ဒီဆွေးနွေးရေးလုပ်တဲ့သူတွေဆရာဝန်တွေအားလုံးကရှေ့နေတွေကော်မရှင်အနေနဲ့ဒီကိစ္စကိုညှိနှိုင်းပေးခဲ့တဲ့တော့ကရှေ့နေတွေဆရာဝန်တွေလူ့အခွင့်အရေးအဖွဲ့အစည်းတွေအမျိုးသမီးအရေးလှူရှားတက်ကြသူတွေနားလေတကြမ်းသူတွေကိုခေါ်ပြီးအသေးအချာဆွေးနွေးခဲ့တယ်လို့သူ့ရဲ့အမြင်ကိုပြောပါတယ်ဆရာတို့ကဒီမှာရဲ့ဟိုဆက်ဆက်ပေးတာပါလူ့အခွင့်အရေးကော်မရှင်အနေနဲ့ဒီဆက်တာเนาะလူ့အခွင့်အရေးစံပြတဲ့လူတွေမျိုးသမီးရေးလုပ်တဲ့သူတွေဆရာဝန်တွေအားလုံးကရှေ့နေတွေကော်မရှင်အနေနဲ့ဒီကိစ္စကိုညှိနှိုင်းပေးခဲ့တဲ့တော့ကရှေ့နေတွေဆရာဝန်တွေလူ့အခွင့်အရေးအဖွဲ့အစည်းတွေအမျိုးသမီးရေးလုပ်တဲ့သူတွေဆရာဝန်တွေအားလုံးကရှေ့နေတွေကော်မရှင်အနေနဲ့ဒီကိစ္စကိုညှိနှိုင်းပေးခဲ့တဲ့တော့ကရှေ့နေတွေဆရာဝန်တွေလူ့အခွင့်အရေးအဖွဲ့အစည်းတွေအမျိုးသမီးရေးလုပ်တဲ့သူတွေဆရာဝန်တွေအားလုံးကရှေ့နေတွေကော်မရှင်အနေနဲ့ဒီကိစ္စကိုညှိနှိုင်းပေးခဲ့တဲ့တော့ကရှေ့နေတွေဆရာဝန်တွေလူ့အခွင့်အရေးအဖွဲ့အစည်းတွေအမျိုးသမီးရေးလုပ်တဲ့သူတွေဆရာဝန်တွေအားလုံးကရှေ့နေတွေကော်မရှင်အနေနဲ့ဒီကိစ္စကိုညှိနှိုင်းပေးခဲ့တဲ့တော့ကရှေ့နေတွေဆရာဝန်တွေလူ့အခွင့်အရေးအဖွဲ့အစည်းတွေအမျိုးသမီးရေးလုပ်တဲ့သူတွေဆရာဝန်တွေအားလုံးကရှေ့နေတွေကော်မရှင်အနေနဲ့ဒီကိစ္စကိုညှိနှိုင်းပေးခဲ့တဲ့တော့ကရှေ့နေတွေဆရာဝန်တွေလူ့အခွင့်အရေးအဖွဲ့အစည်းတွေအမျိုးသမီးရေးလုပ်တဲ့သူတွေဆရာဝန်တွေအားလုံးကရှေ့နေတွေကော်မရှင်အနေနဲ့ဒီကိစ္စကိုညှိနှိုင်းပေးခဲ့တဲ့တော့ကရှေ့နေတွေဆရာဝန်တွေလူ့အခွင့်အရေးအဖွဲ့အစည်းတွေအမျိုးသမီးရေးလုပ်တဲ့သူတွေဆရာဝန်တွေအားလုံးကရှေ့နေတွေကော်မရှင်အနေနဲ့ဒီကိစ္စကိုညှိနှိုင်းပေးခဲ့တဲ့တော့ကရှေ့နေတွေဆရာဝန်တွေလူ့အခွင့်အရေးအဖွဲ့အစည်းတွေအမျိုးသမီးရေးလုပ်တဲ့သူတွေဆရာဝန်တွေအားလုံးကရှေ့နေတွေကော်မရှင်အနေနဲ့ဒီကိစ္စကိုညှိနှိုင်းပေးခဲ့တဲ့တော့ကရှေ့နေတွေဆရာဝန်တွေလူ့အခွင့်အရေးအဖွဲ့အစည်းတွေအမျိုးသမီးရေးလုပ်တဲ့သူတွေဆရာဝန်တွေအားလုံးကရှေ့နေတွေကော်မရှင်အနေနဲ့ဒီကိစ္စကိုညှိနှိုင်းပေးခဲ့တဲ့တော့ကရှေ့နေတွေဆရာဝန်တွေလူ့အခွင့်အရေးအဖွဲ့အစည်းတွေအမျိုးသမီးရေးလုပ်တဲ့သူတွေဆရာဝန်တွေအားလုံးကရှေ့နေတွေကော်မရှင်အနေနဲ့ဒီကိစ္စကိုညှိနှိုင်းပေးခဲ့တဲ့တော့ကရှေ့နေတွေဆရာဝန်တွေလူ့အခွင့်အရေးအဖွဲ့အစည်းတွေအမျိုးသမီးရေးလုပ်တဲ့သူတွေဆရာဝန်တွေအားလုံးကရှေ့နေတွေကော်မရှင်အန